ဒီမနေ့ညနေကြီးကနေစပြီးတော့မှ6နာရီလောက်ပေါ့နော်6နာရီကျော်တော့မှအဲ့ဒီမှာဟိုစခန်းတို့ဟိုတဲ့ပြီးတော့မှအဲ့မှာတို့တိုင်လို့ရတယ်တဲ့6နာရီကျော်တော့မှအဲ့လိုမျိုးပေါ့နော်အေးအဲ့ဒီအညီနာမှဒီရှိတဲ့လူတွေကလည်းတို့အဲ့ဒါတော့တို့လည်းပြောလို့မမတာဒီဘူးတဲ့တို့လည်းမအတိကျတို့မသိဘူးတဲ့အဲ့ဒီလိုပဲတို့ပြောပြနေတော့အဲ့ဒီစခန်းကိုဘောကြီးတော့ဒီဝင်ပြီးတော့ဟိုတိုက်ခိုက်ဖြစ်တဲ့အကြောင်းပေါ့လေဟိုဒါတော့ဒီလိုပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ဒီတို့ကလည်းအဲ့ဒီမှာလာနေတာပေါ့လေဒီပြောမယ်ဆိုလို့ဒီဒါကျွန်တော်တို့ရဲ့ဒီစမှာပေါ့လေဟုတ်ကဲ့နော်ဒီဟုတ်ကဲ့အစားတဲ့ပါပေါ့လေဒါတို့ဟိုဒီအခန်းကနေတော့ဆုတ်ဆပ်ပေးဖို့ပါပေါ့ပေါ့လေအဲ့ဒါညာအဲ့ဆောင်ဒီဒီသမားကကိုတို့ကဟိုကြီးပြင်းလာတဲ့ငွေလာတဲ့လူဖြစ်တဲ့တဲ့ကြောင့်တို့လာနေစရာမလိုဘူးတို့ကလည်းပဲအဲတို့နေရာပဲတို့နေပါအဲ့လိုမျိုးဒီလာနေခြင်းဟာဖြစ်ဒီကဟိုကျွန်တော်တို့ကလူကျူရောဘာလို့စားအချိုးဘာမှမဖြစ်ဘူးပေါ့အဲ့ဒါနဲ့ပဲတို့ဟိုဒါလည်းဥစ္စာပေါ့လေဒီအာဒီကနေထွက်သွားဖို့ပေါ့လေတို့ကြောက်ကြတယ်ထွက်သွားပါထွက်သွားပါအဲ့လိုမျိုးပေါ့လေအဲ့တော့နောက်ပိုင်းသူတို့လည်းမထွက်သွားဘူးနောက်ပိုင်းကျတော့ဒီလူထုကနေပြီးတော့မှသူတို့ရဲ့ဟိုရေးကောက်တင်ရောနဲ့သူတို့ရဲ့ကောင်းဆောင်သူလွတ်ပေးဖို့တောင်းဆိုရင်နောက်ဘုရားသူတို့ဖန်စီထားတဲ့ဒီဟိုနိုင်ငံလုံးရှာတက်ကြွသူတွေဟိုနဲ့ဒီတတိယအဲသမားတွေကိုလည်းထုတ်ပေးဖို့တောင်းဆိုတယ်ဒါပေမဲ့သူတို့ကအဲ့ဒါဟိုပြီးဦးလည်းမဆိုင်ဘူးအဲ့လူထုရဲ့တောင်းဆိုမှုကိုလည်းသူကလေလူရှုတဲ့ပြင်လူလည်းနေမဲ့တဲ့ပြည်သူလည်းသူတို့ဟိုလည်းနေနေအကျန်းဖက်လာတယ်ပြည်တယ်တည်တယ်နောက်တော့တရားရည်များကြီးရရှိတယ်အဲ့ဒီလိုမျိုးပေါ့နော်တော့ဖန်စီပြီးတော့လည်းထောင်ချတယ်နေရှိတယ်အဲ့ဒါကျွန်တော်တို့ကလည်းပြည်ဒီသူတို့ရဲ့လောက်ရအောင်ကျွန်တော်တို့မထောက်ခံဘူးသူတို့ဒီအနာစိတ်လောက်လည်းကျွန်တော်မထောက်ခံဘူးတော့အထူးသဖြင့်ဒီဟိုကျွန်တော်လူထုကနေပြီးတော့အဲလုတ်နေတဲ့ဒီဟိုစာပေါ်လေးစံပြမှုတို့ဒီ CGM လှူချမှုတို့ပါလို့ပေါ့လေကျွန်တော်တို့နေရကအဲဒီလှူချမှုကိုကျွန်တော်ထောက်ခံနေထောက်ခံတော့သူတို့ကလူလူရဲ့အဲဒီလိုလှုပ်တာရဲ့အပေါ်မှာအာကျွန်တော်တို့ကတစ်ဖက်တစ်လမ်းကနေပြီးတော့လူလူနဲ့ရည်မှုဆိုတဲ့အပိုင်းမှာကျွန်တော်တို့ကတစားကြီးလူလူနဲ့ရှိတဲ့အကြောင်းကိုကျွန်တော်တို့ပြတဲ့အနေနဲ့လည်းပဲကျွန်တော်တို့ကဟိုအဲလိုမျိုးပေါ့လောရတာဖြစ်တာပေါ့